ကိုချက်ကြီးဟောဝိုင်းစိန် ရှင်းထုတ်လား ဟုတ်ပါရဲ့ကိုချက်ကြီးရဲ့ အဲ့မှာဝဲတော့ တော်တယ်လေးမောင်တို့ပြောရှင်းမယ် ထိုင်တော့အေး မြို့ကြီးဟိုမှာချင်းချင်းနေတဲ့မမဝိုင်းစိန်လေးကိုချက်ကြီးရဲ့ ဟင်နင်တို့နေကောင်းနေနော်နောက်ပြီးတော့နင်တို့အိမ်တော်ကြီးရောတာရမောလားဝိုင်းစိန် အိုးဒီကြောင့်လည်းမပြောရနဲ့ကိုချက်ကြီးရဲ့ ဟင်ဘာဖြစ်လို့ ဝိုင်းစိန်လေး ဟင် မြို့အပြီးပြန်လာခဲ့ပြီ အဲ့မှာဘာခမယ်ဟင် ကိုချက်ကြီးကိုလေဝိုင်းစိန်အခုပြရစီနော် ဟမ်ဘယ်လိုပြောလိုက်တာလဲနင်ကမျိုးကအပြီးပြန်လာခဲ့ဟုတ်လားဝိုင်းစိန် ဟုတ်ပါတယ် တပည့်တောက်လျှောက်ယူလာတယ် ဟမ်ပြီးတော့ငါ့ကိုအားကိုးမရသေး ဒီမှုက ဘယ်လိုပြောလိုက်တာလဲဝိုင်းစိန်ရနင်ပြောခဲ့တယ်မို့လားပျော်တော့မော်တော့မှာပေါ့ဒီချက်ကြီးတို့ကိုတပြက်ကြီးတို့ဘောမှာထားပြီးလက်လေးတော့ကြောင်းမထိုးရတာလေအခုတော့တရားငါ့ကိုအားကိုးမရသေးတဲ့ ငါတော့မဟုတ်ဘူးဟာ ပြောပါကိုချက်ကြီးရဲ့အားရအောင်လားပြောလိုက်စမ်းမမတင်နဲ့တဲ့လေ ဟဲ့ ဟာရမင်းဝိုင်းဆိုင်ကိုအသေးတော့တက်လိုက်စမ်းမကိုချက်ကြီးရဲ့တက်လိုက်စမ်းမ နင်ကငါ့ကိုအယူလို့အားမရသေးလို့ထောင်ထဲကိုပို့ကျင်သေးလို့လားဟင် မဟုတ်ပါဘူး ဒီမှာဝိုင်းစိတ်နင်မျက်နှာလည်းငါမကြည့်ချင်ငါမျက်နှာလည်းနင်မကြည့်နဲ့ထွက်သွားသွားနင်ခုထွက်သွား